မင်္ဂလာပါရှင်ငုံစားမယ့်စီစဉ်အနေပြန်လဲချေစုလိုက်ပါတယ်ငုံဒီနေ့ဘာတွေကြော်ပြီးတော့ဘာတွေစားမလဲဆိုတာအလုံးမဲ့လိုက်ကြည့်လိုက်ကြရအောင်နော်ခုငုံလေးစားမှာကတော့မိုးကောင်းရင်ရဲ့ကြားဝဲဥချောင်းလေးပဲဖြစ်ပါတယ်ရှင်အရင်ဆုံးဖူးလေးကိုဖောက်လိုက်ပါမယ်နော်ဖောက်လို့လဲပြီးပြီဆိုတော့ကကြီးလေးနဲ့အရင်ညှက်ပြီးတော့ပုခံထဲမှာအခွေလိုက်လေးထည့်ထားလိုက်ပါမယ်ရှင်စီလေးလဲပူလာပြီဆိုတော့ဝဲဥချောင်းလေးကိုတသားလေးထည့်လိုက်ပါမယ်ရှင်ပြစ်ထည့်ထွက်ပြေးနေရပါလိမ့်မယ်နော်ဝတ်ဥချောင်းလေးကိုတစ်ဖက်ကို5မိနစ်စီထားပြီးတော့လှန်ပေးပါရှင်။ကြော်နေတုန်းမှာအငုံကဘူးတွေကပါတယ်မခန့်ငယ်ဦးတီးလေးတွေကိုအရင်ဆုံးပကံထဲကိုဖောက်ပြီးထည့်ထားလိုက်ပါမယ်နော်။တစ်ဖက်ကို5မိနစ်စီလည်းပြည့်ပြီဆိုတော့တဲဦးတွေကဒီပကံထဲကိုဆဲလိုက်ပါမယ်ရှင်။ကိုလိုတလောက်လေးတုံးပြီးရတာရှိတဲ့ကြာဝတ်ဥချောင်းလေးကိုစားလို့ရပါပြီ။အဲအငုံကြော်လို့ပြီးပြီဆိုတော့အငုံစားပါတော့မယ်ရှင်။ဒီကြာဝတ်ဥချောင်းကိုအငုံကအဆက်ပေါ်အရင်စားစားမယ်နော်။ตัวอัศบูဆိုတော့แท้มาငယ်ဥတီပတ်ငယ်ဥတီစိမ့်လေးပေါ့เนาะအဲ့လိုလေပါတယ်ဘာလို့လဲရှင်မသူကစွတ်မျိုးဒီဂျင်းနဲ့လေးอ่ะမွမွေးနဲ့ရလာရှိရပေါ့เนาะအဲ့တော့ဟောဒီမခန့်ငယ်ဥတီလေးနဲ့တွေ့စားခြင်းမယ်เนาะဒီမခန့်ငယ်ဥတီကသူကဒီဘူးထဲမှာအဲ့လိုတဘူးကိုတထုပ်သူပါတယ်ပေါ့เนาะမခါဒီတင်ငယ်ဦးဒီနဲ့လေမှုမွေးလေးနဲ့စားလို့ခောင်းတယ်ဒါကတော့ပုံမှန်ရတာအောင်မခါလေးနဲ့ထူစားမယ်သူကဒီအပွားအစာထုတ်ထားတာသူကဒီဝက်ဥစစ်စစ်နဲ့လှုပ်ထားဆိုတော့ဒီအခုကြော်လိုက်တဲ့အချိန်မှာအပေါ်သားလေးကကျွတ်ကျွတ်လေးနဲ့ထဲထဲမှာဒါတော့အီအီလေးပေါ့နော်စားလို့ခောင်းတယ်ပုံမှန်ကြတော့ရိုင်းလဲဆက်တယ်လည်းမပါဘူးချိုးတယ်လည်းမပါဘူးနေတော်လေးပဲချက်လားစားပါအောင်ရှင်းပေါ်လာကြွကြွနေတာဆောက်အောင်ဒီမှာခံရလေလေဆက်ဆက်လေးနဲ့မွမွေးလေးတော့အဆက်ပေါ်လာတော့ဒီမှာငယ်ဦးသေးလည်းပါတယ်အဲ့ဒါလည်းဆက်တယ်ဒီမှာခံရသေးတယ်ထပ်တို့လိုက်တော့ကြတော့ငေါကအဆက်ရမ်းကြိုက်တဲ့သူဆိုတော့အရသာပို့ပြီးတော့ရှိသွားပါတော့ตัวแท้มาตาเนี่ยอันตรายเว้ยอาศัยอ่ะไม่ป่าเต็มป่าวะเนาะเออแล้วไม่อีเว้ยเนี่ยโหใจตลอดซ่าเลยอ่ะเลยป่ะเนเน่นี่ซ่าอยู่เนี่ยอีทัวร์ล่ะမျိုးไม่เข้า
Sesale. Tinggal dia lu pun dah lah. Tadu susu dan lama membau tu. Nenek, cilek baru me. Macam ni dia terlalu kena. Kau ngosar lu lebih dah ibu no. Ngosar eh, kaya wujud yang ni mai uji no. Pemalai pesen ni tinha pibare, muka ngan kaya wujud yang mata ya bilam mai tu ya bare she. Ngom ya video ni u sahaja cuit dah lalu jisum yang itu mana nanti video malai. Ngom pari sah bilam pari review lu tau, ngom leh sah lu mesang cuit jawab no. Alu mesetah.